Okay, TVH လောက်ကနေကြိုဆိုပါရစေကျွန်တော်ဒီနေ့ review လုပ်ပေးသွားမှာတော့ Honor 8X ပဲဖြစ်ပါတယ်ဆိုတော့ Honor 8X ကျွန်တော်တို့လက်ထဲကိုရောက်နေတာ3ဘတ်ဝင်ကျင်လောက်ရှိသွားပြီဆိုတော့ကျွန်တော်တို့ဒီဖုန်းအကြောင်းကိုအသေးစိတ်ပြောပြဖို့အတွက်လုံလောက်တဲ့အချိန်ရပြီကျွန်တော်တို့ဒီဖုန်းကိုအကြိုက်ဆုံးအချက်ကိုပြောပါဆိုလို့ရှိရင်သူ့ရဲ့ build quality ပါသူ့ရဲ့ glass plus aluminum body လေးကကန်ရတာလက်ထဲမှာလုံးဝ mid range ဖုန်းတစ်လုံးbudget phone တစ်လုံးလို့မခံစားရဘူးအောက်မှာ USB type C မဟုတ်ဘဲနဲ့ micro USB လေးဖြစ်နေတာလွယ်လို့ရှိရင်ဒီဖုန်းကို flagship killer phone တစ်လုံးလောက်ပြောမယ်ဆိုရင်တော့ဂျုံပါတယ်ဆိုတော့ပြဿနာတစ်ခုရှိပါတယ်ဒီဖုန်းကိုချိန်ညာတော့ကသူတို့က flagship ဆိုတဲ့စကားလုံးတွေကိုထက်ခါသုံးနေတာကိုကျွန်တော်တို့တွေ့ကြရပါတယ်အမှန်တိုင်းပဲပြောရအောင်ဒီဖုန်းက flagship phone မဟုတ်ပါဘူး flagship phone မဟုတ်လို့လေကျွန်တော်တို့စိတ်မဆိုးပါဘူး flagship ဆိုတာဒီကုမ္ပဏီကထုတ်လိုက်တဲ့အထက်မှာအကောင်းဆုံးဆိုတဲ့အဓိပ္ပာယ်ရပါတယ်ဥပမာ Galaxy Note 9 ဒီ Samsung ရဲ့ flagship ပါ Honor 8X ဒီ Honor ရဲ့ flagship မဟုတ်ပါဘူး Honor Magic 2 ကသာ Honor ရဲ့ flagship ဖြစ်ပါတယ်ဆိုတော့ flagship ဆိုတဲ့စကားလုံးကိုကျွန်တော်တို့မသုံးခိုင်းပါနဲ့မသုံးပါဘူးဆိုတော့ flagship မဟုတ်လို့ဒီဖုန်းကမကောင်းတော့ဘူးလားအဲ့လိုတော့ဘယ်ဟုတ်ပါမလဲ3,500,900လေဆိုတော့ပေးရတဲ့ဈေးနဲ့လက်ထဲမှာကန်ရတဲ့ခံစားချက်တွေကတော့ဘာနဲ့မှတိတ်ပြီးလဲလို့မရတာအမှန်ပါပဲဆိုတော့ကျွန်တော်တို့စီမှာရှိတာကတော့အခုမြင်တဲ့အတိုင်းပဲအပြာရောင်လေးအပြာရောင်မှာမှသူ့ရဲ့ထူးခြားချက်ကဒီ two tone color လေးလုပ်ပေးထားတယ်မတူတာမှ reflection ဖြစ်တဲ့ပုံစံချင်းကိုမတူဘူးဆိုတော့ဒါလေးကမိုက်တယ်သူ့ရဲ့ fingerprint sensor ထားတဲ့နေရာလေးကလေလက်နဲ့အလွယ်တကူနှိပ်လို့ရတယ်ဆိုတော့ကျွန်တော်တို့မကြိုက်တဲ့အချက်ကတော့သူ့ရဲ့ button တွေပါသူ့ရဲ့ button placement ကနည်းနည်းလေးအပေါ်ရောက်နေလို့ခံစားရတယ်ပြီးတော့သူ့ရဲ့ button တွေကနည်းနည်းသေးတယ်လို့ခံစားရပါတယ်ဒါကတော့ G များလွန်းရတော့ကြတယ်ဒါပေမဲ့တကယ်လည်းသေးပါတယ်ဒါပေမဲ့နှိပ်ရတဲ့ခံစားချက်ကတော့မိုက်ပါတယ်အရင်မပြော့လွန်မမာလွန်ခလုတ်တွေကပြုတ်ထွက်လာတော့မဲ့ပုံစံမျိုးမဟုတ်ဘူးပြတ်မှာခိုင်ခန့်မဲ့ခံစားချက်မျိုးရစီပါတယ်အရှိဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒုတိယအကြိုက်ဆုံးချက်လာပါပြီ 6.5 inches ရှိတဲ့ IPS LCD 1080p plus display ပါဆိုတော့ဒီဖုန်းနဲ့ Huawei ရဲ့ Y9 တွေမှာအားသာချက်ဒီသူ့ရဲ့ LCD လို့ပြောချင်ပါတယ် spec ချင်းကဆင်တူတယ်ဆိုပေမဲ့တကယ်အပြင်မှာကြည့်ရတာကတော့ 880 screen ကပိုပြီးတော့ကောင်းပါတယ် brightness တွေ contrast တွေအစားသူ့ရဲ့ viewing angle တွေအစားပေါ့ဆိုတော့ဒီဖုန်းကိုင်လိုက်လို့ရှိရင်တိတ်ပြီးတော့အကြီးလို့မခံစားရပါပဲသူ့ရဲ့ screen size က 6.5 inches ရှိနေတာကတော့အားရစရာအချက်ပါဒီဖုန်းနဲ့ iPhone XS နဲ့ကိုနှစ်ခုရှင်ကိုင်ကြည့်ရင်လေဒီကောင်ပို့ပြီးတော့သေးတယ်လို့ခံစားရတယ်နော်ဒီဖုန်းမှာတိတ်ပြီးတော့အားမရတဲ့အချက်ကတော့သူ့ရဲ့ speaker ပါသူ့ရဲ့ speaker ကအပေါ်ဘက်က earpiece ကြီးနေတယ်လို့ dual stereo speaker မရပါဘူးပြီးတော့သူ့ရဲ့ battery မှာ 3950 mAh ပါတယ်ဘယ်လောက်အသုံးခံလဲဆိုလို့ရှိရင်ကျွန်တော်တို့2ရက်ကိုတော့အပြည့်သုံးလို့တိတ်မဖြစ်နိုင်ဘူးတရက်ခွဲဝင်ကျင်လောက်ကိုတော့ရမယ် fast charging မပါဘူး fast charging ဆိုတာလူတိုင်းအတွက်ကတော့အသုံးလိုချင်မှလိုလိမ့်မယ်ဒါပေမဲ့ဒီလိုမျိုး3950ဆိုတဲ့ battery ခက်ကြီးမှာဆိုလို့ရှိရင်တော့ fast charging မပါတာနည်းနည်း pain in the ဖြစ်ပါတယ်ဆိုတော့အပြည့်အသွင်းမယ်ဆိုလို့ရှိရင်2နာရီ10မိနစ်ကနေ2နာရီမိနစ်20လောက်ထိကြာပါတယ် okay ဆိုတော့ camera မှာတော့ကျွန်တော်တို့ညှော်လင့်ထားသလောက်ကြီးအရင်ကြီးတော့မကောင်းဘူးကျွန်တော်တို့ first impression video မှာတော့ပြောထားသလိုမျိုးဒီ Huawei ရဲ့ P20 မှာတော့စသုံးခဲ့တဲ့ night mode ပါလာတယ်ဒါပေမဲ့သူ့ရဲ့ night mode က P20 မှာတော့လိုမျိုးအရင်ပုံ enhance မဖြစ်သွားစေဘူးအခြေအနေတော်တော်များများမှာပိုဆိုးသွားစေတယ် over sharpening တွေကတော်တော်လေးကြမ်းတမ်းတယ်ဒါပေမဲ့တကယ်တမ်းလုံးဝမှောင်ပိန်းနေတဲ့အချိန်မှာရိုက်မယ်ဆိုရင်တော့ကူညီတယ်လို့ပဲပြောပါတော့အဲ့ဒါတော့မှနည်းနည်းလေးပုံတွေက shaky ဖြစ်နေနိုင်ပါသေးတယ်အဓိကအကြောင်းရင်းကသူ့မှာ OIS မပါလို့ပါဒါပေမဲ့တေချာတစ်ခုက Huawei ရဲ့ Y9 2019 ထက်တော့ကင်မရာပိုကောင်းပါတယ်အဲ့ comparison လုပ်သင့်ပြီနော် Y9 2019 နဲ့ Honor 8X နဲ့ဆိုအဲ့ဒီ comparison လေးကြည့်ချင်လားကြည့်ချင်လို့ရှိရင်အောက်က comment ထဲမှာဝင်ရောက်ပြီးတော့တောင်းဆိုသွားလို့ရပါတယ် comment တိုင်းကိုတော့ကျွန်တော်တို့လိုက်ပြီးတော့ကြည့်နေလို့အဆင်မပြေနိုင်ဘူးဆိုတော့ဒီဗီဒီယိုမှာ comment ပေါင်း2000ပြည့်လို့ပေးပါမယ်ပေါ့တဲ့ခင် emoji တွေလာတော့မယ်ဘာမလို့Okay အဲ့ဆိုလို့ရှိရင်သူ့ရဲ့ performance ကရောဘယ်လိုနေလဲ performance ကတော့သူ့ဈေးနဲ့ထိုက်တန်တဲ့ performance မှာပဲရှိပါတယ် price to performance ကတော့အရန်အကောင်းကြီးတော့မဟုတ်ဘူးသူမှာ Kirin 710 12 nanometer chipset ကိုသုံးပေးထားတယ်ဆိုတော့ကျွန်တော်တို့ဒီနေ့ review လုပ်ထားတဲ့ကောင်ကတော့ 4K 64GB version ပါ micro SD ကလည်းထပ်ဆိုင်လို့ရပါတယ်ဆိုတော့သူ့ရဲ့ CPU performance ကအားရစရာရှိတယ်ဆိုပေမဲ့ Kirin ရဲ့ထုံးစံအတိုင်း GPU performance ကတော့ Snapdragon 660လို့ကောင်မျိုးနဲ့သွားရှင်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့နှိမ့်နေပါသေးတယ်ဒါပေမဲ့ထူးခြားတဲ့တစ်ချက်က Snapdragon 660သုံးထားတဲ့ဖုန်းတစ်လုံးနဲ့ဒီဖုန်းတွေကို game ရှင်ဆော့ကြည့်မယ်ဆိုလို့ရှိရင် frame rate ကဒီကောင်ကနည်းနေမှာမဟုတ်ပါဘူးဘာလို့လဲဆိုတော့ Kirin 710နဲ့ game တစ်ခုကို run လိုက်ပြီဆိုလို့ရှိရင် graphics setting တွေကို auto ချပေးတာမျိုးလေးတွေများပါတယ်ဥပမာ S9 မှာဆိုရင်တော်တော်လေးသိတာပါတယ် S9 မှာဆိုလို့ရှိရင်သူ့ရဲ့ gameplay setting က 1080p နဲ့မဟုတ်တော့ဘဲနဲ့ 720p ကြော်လောက်လေးမှာ run ပြီးတော့ game ကလုံးဝတော့မထစ်တော့ဘူးဆိုတော့ကျွန်တော်အနေနဲ့မှာဒီဖုန်းကို game ဆော့ဖို့အတွက် recommend ပေးလားဆိုရင်တော့ပေးလို့ရပါတယ်ကျွန်တော်တို့အလှအပဆိုတာတဲ့ frame rate ကိုပို့ပြီးတော့ဦးစားပေးတဲ့သူမျိုးဖြစ်နေလို့ပါ
So conclusion အနေနဲ့ပြောမယ်ဆိုလို့ရှိရင်ဒီ Honor 8X ကသူနဲ့ performance တူတခြား တန်းလူတွေနဲ့ရှင်းလိုက်မယ်ဆိုလို့ရှိရင်နည်းနည်းလေးဈေးကြီးနေတဲ့အပိုင်းမျိုးလေးတွေတော့ရှိတယ်ဥပမာ Y9 90နဲ့ရှင်းကြည့်လိုက်မယ်ဆိုရင်ပေါ့ဒါပေမဲ့ပိုပေးရတဲ့ဈေးနဲ့ကတော့ကျွန်တော်တို့တန်တယ်လို့ယူဆပါတယ်သူရဲ့ build quality တစ်ခုတည်းနေတယ်မှာဆိုတော့ USB Type C ရမှရမယ် fast charging ရမှရမယ်ဆိုတဲ့သူမဟုတ်ဘူးဆိုလို့ရှိရင်တော့ Honor 8X ကထည့်သွင်းစဉ်းစားသင့်တဲ့ဖုန်းတစ်လုံးဖြစ်ပါတယ်လို့ပြောရင်းနဲ့ပဲနောက်နေ့မှတွေ့တာပေါ့